2000 FM, keeping you up to date with the latest news and current affairs from around the world. Stand by for the next program, broadcasting in Burmese. ရှင်မြန်မာလူမျိုးစုမြန်မာအသံမှမြန်မာပိုင်းအစီအစဉ်များကိုရေဒီယို2888 FM 98.5 MHz မှာတနင်္ဂနွေနေ့တိုင်းနေ့လယ်တနာရီမှနှစ်နာရီအထိထုတ်လွှင့်နေပါတယ်ရှင်ဒီကနေ့ထောင်300ခုနှစ်ရှစ်ခုနှစ်နေုံလာဇန်3ရက်2019ရဲ့မေလ26ရက်တနင်္ဂနွေနေ့ဒီကနေ့အစီအစဉ်များကိုတော့ကွန်ပျူတာနှင့်ကိုသက်ဦးတို့မှတာဝန်ယူစီစဉ်တင်ဆက်သွားမှာဖြစ်ပါတယ်ရှင် Burmese Community Broadcast Group Myanmar Lu Myo Su Myanmar Atan Sydney ko a pe na thot da sin ni ja de Myanmar thot da shin mya a long mingla ba khmyar di ka ni twei song mi myan gan ma do chano timmo da u myin tan ga sit o su tamai a me se nit pat le ni 1999 ni ywe kaok pwe tin gan sa a chang ya ko 1990 khu ni ပြည်သူ့လွှတ်တော်ကိုယ်စားလှယ်မန္တလေးတိုင်းမှာဥမ္မမောင်အေးအားမေးမြန်းလိုပါတယ်ဥမ္မမောင်အေးဟာမေးမြန်းကန်အတွက်ဘာဝုဒ္ဓမာရှိတဲ့2TOO အသံလွှင့်စတူဒီယိုခမ်းမအတွင်းမှာအစဉ်အသင့်ဖြစ်နေပါတယ်ခင်ဗျာကဲမန္တလေးတိုင်းကိုယ်စားလှယ်ဥမ္မမောင်အေးကိုပထမဦးဆုံးကျွန်တော်မေးလို့တဲ့မေးခွန်းကတော့မေလ26ရက်နေ့ဟာ1996ခုနှစ်ရွေးကောက်ပွဲကျင်းပခဲ့တဲ့နှစ်ပတ်လည်ဖြစ်တယ်မဟုတ
po Uma Maung ee a mien le dwe gu BCBG tota shin mya ti ya le aw ne ne law pyo pya pi ba la khmya Okay ba ko myet dan ye 1990 yue kaw pwe 29 nit myaw nipan ne ne phit de lo Myanmar sit osu ye tamai a me se 29 nit pye myaw de ne le phit de lo pyo wa ma phit ba de bya Okay 1990 yue kaw pwe ha Lulla Piro, Tiamia Dare, Yuka Boy Picabare, Kumidae. Okay. Tongoya Goze, Yuka Boy Yalaka. She lay long, Pito Yero Bongi, a Josele Pitabia. Tajo, Pito Ludu Pongale, Teko, Yolinja Rabovia. Dabi me, Dayin da Bonzo, Pito Ludu Bongi, San Apite. D. Tongoya Goze, Yuka Boy Yalago. Eri Achinga, Si Osuga. Ninsam Pepekerebia. Daha, Mima Nanga Yetamaima, Pe Toma, Piao Piet Toma Mode, Si Osu Ye, the Mai Mesebe Pibarakamia. Okay. Chanoro, Mima Nanga Ye, you got what a mine ule, Pianchio, Kumyadae. Shima, Kumia. Okay. Bamananga ma, Tongkoya, Gosan Kuni, Dianaki, Ocho Yiga Sabi, Yito Lushi, Mima Sociali, Lansing Party Kitty, you got boy, Satonga, Lobibia. Tongkoya goose and my loaded yoga boyaro, salije miao, pita boya. Aro, di yoga boya. Bama nanga yet, nanga yet a maima so ye, Brahma zonching. Yoga boy yalago, pitain kangere, yoga boyle, pitora boya. Hold up. Aro, general piojenaga, di pitu luruya sanago, menapion taipido, ninche get it. Say osu ha, Turoya ma yuna loya to it. กันเน่เฉิ่งที่หลุดตัวก็ไปผิดๆปอเปียอโซยาก็ไปผิดๆเตียวินผิดชิ้นๆไม่ใช่เดวกุมิตาเยหุเตตําบรอกากวยยุสิจุฮองโบจูมูจิซอมองกาไอ้เฉิ่งนงกทองโกยากูเซยวยกอกปวยจิ้นบะปี้ยินอนัยยะเดปาร์ตี้โกอานาล้วเปียงเป้บะเมตําบรอกตูรุเยมูละตาวินผิดเดสิตั้นยาโกเปียนมาเมซอบี้ต้ายปี้โก ลูติชินจากะกุติกะติกะวุติเป้กะราโอบะหุบปะเรโอเคตัมโรเยกาวะเยอุสิจุกะเป้เดกะติผิดเดด้วยตัมโรเยกะติกะวุติโล
ဒါပေမဲ့ရွေးကောက်ပွဲပြီလို့အန်လေဒီအနိုင်ရသွားတဲ့ခါကျတော့အဲ့ဒီအချိန်တုန်းကတမတော်ခေါင်းဆောင်တွေကသူတို့ပေးထားခဲ့တဲ့ဂတိကဝိတ်ကိုအရှက်ကင်းမဲ့စွာချိုးဖောက်ပြီးအာနာကိုနီးမျိုးစုံနဲ့ချက်လက်ဆက်လက်ချုပ်ကန်ခဲ့တာပဲဖြစ်တယ်ကိုမြင်သားရေဟုတ်တာပေါ့တမတော်ဟာအခုချိန်ထိ2008ခေတ်ကဥပဒေနဲ့အရေးကြီးတဲ့အာနာတွေကိုထိန်းချုပ်ထားစေပဲဗျဟုတ်တယ်ကဲဟုတ်ပါပြီ ဥမ္မမောင်အေးရဲ့အမြင်လေးတွေကိုသိရပြီးတဲ့နောက်မှာဒုတိယမေလို့မေခွန်းတစ်ခုကတော့ထောင်960ခုနှစ်ရွေးကောက်ပွဲပြီးတဲ့အချိန်NLD ခေါင်းဆောင်များရဲ့အာဏာလွှဲပြောင်းရယူနိုင်ရေးဆောင်ရွက်ခဲ့မှုတွေနဲ့စစ်အစိုးရရဲ့အကြောင်းပြချက်တွေပေါ့လေအဲ့ဒါလေးနည်းနည်းရှင်းပြပေးပါဦးလားဗျာဟုတ်ကဲ့ပါဗျာအဲ့ဒီအချိန်တုန်းကအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကတော့ငြင်းချမ်းချောမွေ့စွာ အနော်လွှဲပြောင်းရယူမှုနဲ့ကြိုးပမ်းခဲ့တာပေါ့ဗျာအဲ့တော့အန်လန်ဒီကထောင်960ခုနှစ်စက်တင်ဘာလအတွင်းမှာအာဏာလွှဲပြောင်းပေးဖို့ဂန္ဒီခမ်းမဂျင်ဂျာဇရန်ထုတ်ပြီးကြိုးပမ်းခဲ့တယ်ဗျဟုတ်ကဲ့အဲ့အဲ့ဒီကြိုးပမ်းမှုဆိုတာကလည်းဥပဒေနဲ့ညီပဲဗျဘာကြောင့်လဲဆိုတော့1960အတွင်းအာဏာလွှဲပြောင်းပေးဖို့ NLD ကတောင်းဆိုခဲ့တာပါအဲတိရပါပြီဟုတ်ကဲ့ဒါပေမဲ့စစ်အစိုးရကတော့ဗျာအရှက်ကင်းမဲ့စွာနဲ့ပဲအတိတ်ပဲမရှိတဲ့အကြောင်းပြချက်တွေနဲ့ဂရိကိုချိုးဖောက်ခဲ့တယ်ဗျဟုတ်ကဲ့ရွေးကောက်ပွဲရလကိုလည်းဥပဒေအကြောင်းရလည်းမဟုတ်ဘူးဗျာထုံးတန်းစင်ရစင်လာရလည်းမဟုတ်တဲ့ညစ်နှီးမျိုးစုံနဲ့ညင်းပယ်ပြီးတော့ 2003ခုနှစ်ရောက်တဲ့ခါကျတော့စစ်အစိုးရကဖော်ဆောင်မဲ့လမ်းပြမြေပုံ9ချက်ကို ကျင်းညာခဲ့ပါတယ်ဗျာဟုတ်ပြီအဲ့ဒီနာအဖရဲ့လမ်းပြမြေပုံရဲ့အချုပ်ကတော့တစ်ကအမျိုးသားညီလာခံလုပ်မယ်ဗျာနှစ်ကလူထုခန္ဓာဆန္ဒခံယူပွဲလုပ်မယ်ဗျာအဲ့တော့လူထုခန္ဓာဆန္ဒခံယူပွဲအရ2008ဖွဲ့စည်းပုံဆိုတာကြီးပေါ်ပေါက်လာတယ်ဗျာအဲ့ဒီ2008ဖွဲ့စည်းပုံနဲ့ရွေးကောက်ပွဲလုပ်မယ်ဗျာပြီးတော့အဲ့ဒီ2008ဖွဲ့စည်းပုံရလွတ်တော်တွေပေါ်ပေါက်လာမယ်ပေါ့
ပေါ်ပေါ့လာတဲ့လွတ်တော်နဲ့အစိုးရကတိုင်းပြည်ဖွံ့ဖြိုးတိုးတက်အောင်လှုပ်ဆောင်တာပါပဲဗျာဒါကတော့ဒီစစ်ကောင်းဆောင်တွေရဲ့လမ်းပြမြေပုံ9ချက်ပေါ့ဗျာဟုတ်ပြီအဲ့တော့ဒီနေရာမှာကျွန်တော်တို့သတိပြုဖို့ကောင်းတာကနှစ်ထောင်သုံးခုနှစ်အော်ဂုတ်လ30ရက်နေ့ကနာအဖဆစ်ကောင်းဆောင်တွေချမှတ်ခဲ့တဲ့လမ်းပြမြေကုံကိုတမတော်ကောင်းဆောင်ဆက်ဆက်ကအမွေစက်ခံပြီးတော့ အကောင့်ထဲပေါ်လာကြတာဒီနေ့ကာလထီလို့ပြောလို့ရပါတယ်ဗျာအဲအဓိကထောက်ပြခြင်းတာကတော့အန်လေဒီအစိုးရအာဏာရနေပြီဆိုပေမဲ့စစ်အာဏာရှင်တွေရဲ့လမ်းပြမြေပုံအတိုင်းဆက်လျှောက်နေရာတုံးမှရှိပါသေးတယ်ဗျာအော်ဟုတ်ကဲ့တကယ်လို့သာလွန်ခဲ့တဲ့29နှစ်ကသာစစ်တပ်ကအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုအာဏာများလွှဲပြောင်းပေးခဲ့ရင်တိုင်းပြည်အခြေအနေဟာ ဒီမိုကရေစီလမ်းကြောင်းမှန်ပေါ်ကိုရောက်ရှိနေမှာဖြစ်ပြီးတော့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတစ်နိုင်ငံလောက်ဖြစ်နေပြီပေါ့ဗျာဟုတ်တော့နှစ်ဆက်ခွန်းလောက်ကြာသွားတာပေါ့ဗျာဟုတ်တယ်အခုလိုရှင်းလင်းချက်ကလေးတွေကိုသိရပြီးတဲ့နောက်မှာနောက်ထပ်မေကွန်တစ်ခုထပ်မေးပြစေလားခင်ဗျာအဲ့ဒါကတော့1996ခုနှစ်ရွေးကောက်ပွဲနှစ်ပတ်လည်အခါတမယနဲ့တိုက်ဆိုင်နေတဲ့ လက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ငြိမ်းချမ်းရေးဖြစ်စဉ်များအပေါ်ဥမ္မာမောင်အေးကဘယ်လိုများအမြင်ရှိသလဲ BCBG တော်တာရှင်များသိရလေအောင်လင်းပြပါအောင်လားခင်ဗျာဟုတ်ကဲ့ခင်ဗျာအဲ့ဒါလဲအတော်ရေးကြည့်ပါတယ်ဗျငြိမ်းချမ်းရေးဖြစ်စဉ်ဆိုတာဂတိကဝတ်တွေကိုအကောင့်ထဲပေါ်တဲ့အပိုင်းနဲ့ယုံကြည်မှုဆိုတဲ့အပိုင်းဟာအရေးကြီးတဲ့ကဏ္ဍတွေဖြစ်တယ်ဗျအဲ့ဒီတော့နာဝတနာအဖနဲ့ ဦးသိန်းစိန်ရဲ့စစ်တပိုင်းအစိုးရလက်ထက်ကနေပြီးတော့ခနေ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်အစိုးရလက်ထက်အထိအဖြစ်ကရဆက်ရေးစာချုပ်ဆိုတာတွေကိုခေါင်းစဉ်တွေအမျိုးမျိုးတက်ပြီးတော့လှုပ်ကြတာပါပဲဗျာဒါပေမဲ့ဘာကြောင့်အားလုံးယုံယုံကြည်ကြည်ဖူးပေါင်းပါဝင်တဲ့စာချုပ်တစ်ခုဖြစ်မလာတာလဲစမ်းစစ်ကြည့်ဖို့တော့ကောင်းပါတယ်ဗျာနဝတနာအဖစစ်အစိုးရလက်ထက်တွေကနေပြီးတော့
ตายยินดาเล่นในไก่อภเวสีชูเนี่ยอภิเคยัสัยยสาจุติชูละนอกเปลี่ยนได้เลยผิดนี่ล่ะบ่เว้ยเปียดาฤาโกเตชาเปลี่ยนซ้ําสิจิมาสู้ยินนัมเมต 1 အခက်အခဲရှိနေတာလို့ဖြစ်ပါတယ်ဗျာမှန်ပါဗောဒါကြောင့်လဲတိုင်းရင်းသားလက်နက်ကိုင်အဖွဲ့စည်းခေါင်းဆောင်တွေကအတိတ်ကာလကအဖြစ်ပြက်တွေပေါ်မှာအခြေခံပြီးတပြီလုံးအပြစ်ခရစေရေတို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့စည်းတွေအားလုံးပါဝင်ရေတို့နိုင်ငံရေးဆွေးနွေးပွဲမှာတန်းတူရေတူဖြစ်ရေတို့ဖက်ဒရယ်ပြည်ထောင်စုတိစောက်ပါမယ်ဆိုတဲ့အာမခံချက်ပေးရမယ်ဆိုတာတို့နိုင်ငံတကာအသိတက်တွေ
Jimmy Solution. Sit cons on Honey, ha. Tanga se jolo pidu luti alone ye. Sanda picket it. Tong goya goze, you cowboy yellow go. Miena beyond type beer, cheap packet so de. The mind tinganza go lay. Diana pidu riga, a major de woo ya. Tajamolo. Kadika wiko, chopopo, wimalade. Sit anna she hong. Sit bojo hongry ye. The mind a messa ha. Tikane kala, ninja ye, jovani mumale. A yay moon is ever. ဖြစ်ပါတယ်ဗျာနောက်လန်တော်ကိစ္စလေးကျွန်တော်တို့ကြည့်အောင်ဒီလ24ရက်နေ့ကပင်လုံကြီးလာကဒုတိယအကြိမ်အစည်းအဝေးဖွင့်ပွဲမှာလဲကာဝယ်ရဲ့ဦးစီးချုပ်ကတမတော်ဟာတဲ့နိုင်ငံရေးလုံနေတဲ့အဖွဲ့အစည်းမဟုတ်လို့ပြောပြတဲ့ကိုမြင့်တန်းရေဟုတ်တယ်အဲ့ဒီတော့ကာကွယ်ရေးဦးစီးချုပ်ကအပြောနဲ့အလုံကြီးရင်တော့ဝန်သားစရာပေါ့ဗျာဒါပေမဲ့လက်တွေ့မှာလွတ်တော်ထဲမှာ တမရော်သားနဲ့ဆန့်ကရငယ်နှုံးပါဝင်နေသေးတယ်လို့အရေးကြီးတဲ့ဝန်ကြီးဌာနတွေကိုလည်းတုံးကူကိုလည်းချုပ်ကင်ထားတာဖြစ်တယ်ဗျဟုတ်ပါတယ်အဲ့ဒီတော့ကာကွယ်ရေးဦးစီးချုပ်ကစကားတိုင်းပြည်ကရုံစေခြင်းရင်တော့လွတ်တော်တဲ့ကတမရော်သားကိုယ်စားလှယ်တွေတိကျတဲ့အချိန်ကာလဘယ်လောက်အတွင်းမှာထွက်ခါမယ်ဆိုတဲ့အချိန်စရာကြီးညာပေးဖို့လိုမှာပေါ့ကိုမြင့်တန်းရေဟုတ်ပါတယ်နောက်တစ်ချက်ကအများပြည်သူ
Tamaroha, Nanga Yellow need it. A poet Zimaho John. P. Durega, Yonji Lakanam was Shibarebia. A deal of Mamaho, you saw you know. Tongoya goes a yoke up with Tinganza, ya. Tamaro, Gonsa, New Year, Piozagasura. Yebo, Yok Yepiadrobe, Pinne Uma Bakamia. Hobare, and not so be Linevoli. General. บะมาลุမျိုးတွေကလည်းနိုင်ငံညားမှာအများကြီးရောက်ရှိနေကြပြီဆိုတော့နိုင်ငံညားကဗမာတွေကလည်းဒီအတန်ကိုနားထောင်နေကြပါတယ်ဗမာပြည်တွေကလူတွေကလည်းဒီအတန်ကိုနားထောင်နေကြပါတယ်အဲ့တော့ဒီဗမာလူမျိုးတွေကိုဥမ္မောင်းမောင်အင်းနေနဲ့ဘာတွေများပြောကျင်ပါသေးတယ်လဲနောက်ဆုံးပိတ်အနေနဲ့ဗောလေအဲနည်းနည်းပြောပြပေးပါဦးဟုတ်ကဲ့ခင်ဗျဒီနေ့ကာလမြန်မာနိုင်ငံရဲ့အရေးကြီးဆုံးအလုပ်ကတော့ငင်
ဒီနေ့အတွေ့ရဲ့မူ၆ချက်ဆိုတာရေးကိုအသေးကိုင်းထားတာမဟုတ်ဖဲနဲ့တံပရောဟာအရတအစိုးရရဲ့ဥဆောင်မှုအောက်မှာလက်ရှိအန်လန်ဒီအစိုးရရဲ့အောက်မှာဆိုလိုတာပေါ့ဗျာလက်ရှိအစိုးရရဲ့မူဝါဒတွေကိုလိုက်နာအကောင့်ထဲပေါ်မယ်ဆိုလို့ရှိရင်မြန်မာငြိမ်းချမ်းရေးဟာနိစလာနိုင်ပါတယ်လို့ပြောကြကြပါတယ်ဗျာ ဟုတ်ပြီအခုလို့1996ခုနှစ်ရွေးကောက်ပွဲသင်ကန်းစာနှစ်ပတ်လည်အကြောင်းတင်ပြပေးတဲ့အတွက်BCBG သောတာရှင်များကိုစားမန္တလေးတိုင်းကိုစလေဦးမောင်အေးအားကျွန်တော်သင်္ဘောသားဦးမြင့်တန်းခေါ်ကိုမျိုးမြင့်မင်းကအထူးကျေးဇူးဥပဒေအရတင်ရှိကြောင်းပြောကြားပါရစီခင်ဗျာကျေးဇူးတင်ပါတယ်နောက်နောက်ပတ်တနင်္ဂနွေနေ့ဂျွန်လ၄ရက်နေ့မှာBCBGအသံလွှင့်ရန်တာဝန်ချသူများကတော့ကိုမြင့်ဦးနဲ့နာယကကြီးဦးရွှေမြင့်တို့ပဲဖြစ်ကြပါတယ်ခင်ဗျာသောတာရှင်များစောင့်မျှော်၍နာသောတာဆင်လိုစီလိုပါတယ်အကယ်၍အချိန်မရနိုင်လဲကိစ္စတော့မရှိပါဘူး mobile phone number 8085068395693 တို့ dial လုပ်ပြီးနာသောတာဆင်နိုင်ပါတယ် ဒီအတွက် provider က charge လုပ်လိမ့်မယ်မဟုတ်ပါဘူး အဲ့ဒီအပြင် Sydney တွင်သာမကပါဘူး Australia wide
Australia Tanangan Lumale, Na Tota Sin Nang Jong, Tota Shimya, Adi Bibia Zikamya. Radio 2000, 98.5 FM, Community Burmese Program. Yamalu Yosu Yama at that ma, Yamala CSM Yahoo, told Wendy Marisha. Now, the season, Mugaro, Ututane, Kumi Ube Piparation, Samyo Natota Sinti Javashin.